အားလုံးမင်္ဂလာပါ Great Computer Training Center နဲ့ကြိုဆိုပါရစေအခုပြောပြချင်တဲ့သင်ခန်းစာကတော့ဒီ main data main sheet ထဲမှာရှိနေတဲ့စာတွေကိုသူ့ရဲ့သက်ဆိုင်ရာဒီ sheet နာမည်တူတယ်ပေါ့နော်ဒီမှာ sheet နာမည်က fruit ဆိုလို့ရှိရင်သူကဒီနာမည်နဲ့ဒီနာမည်နဲ့တူတဲ့စာကိုဒီ sheet ထဲကိုလာပြီးတော့ထည့်မှာပေါ့နော်အဲ့လိုမျိုးအဲ့ဒါကိုသူက depend entry လို့လည်းခေါ်တယ်ပေါ့အရင်ဆုံးသူကစလုပ်တော့မယ်ဆိုရင်ကိုကဒီ main ကိုပေါ့နော် main sheet တစ်ခုလုံးမှာရှိနေတဲ့စာတွေကို select မှတ်ပြီးတော့မလုပ်ထားမလဲဆိုတော့ table လုပ်ထားပေးရမယ်သူက table လုပ်တော့မှဒီမှာထပ်ထည့်တဲ့ data ဒီတဲကိုရောက်မှာအားကြောင့်သူကဒီမှာလာပြီးတော့ table ပြီးတော့ဒီမှာမှန်ချစ်ကလေးချစ်ထားမယ်ပြီးရင် okay ဒါဆိုရင်ဒါကိုက table ပြောင်းပြီးသွားပြီ table ပြောင်းပြီးသွားပြီဆိုလို့ရှိရင်ဒီကိုပြန်လာခဲ့မယ်လာပြီးလို့ရှိရင်သူကဒီမှာ click ချထားမယ်ပြီးတော့ view ကိုသွားမယ် view ထဲကနေ macro တွေကဒီမှာ record macro ကိုနှိပ်မယ်ပြီးတော့ဒီ sheet မှာပေးထားခဲ့တဲ့နာမည်တိုင်းပေးမယ်ပေါ့အဲ့မှာတတိထားမှာနာမည်ကို space မသုံးဘူးပေါ့နော်ဟော okay ပြီးရင် data တက်ထဲကိုသွားမယ်ပြီးတော့ဒီမှာ advanced ကိုနှိပ်မယ်ဟောဒါလေးကအရင်လောက်ထားတဲ့ဟာတွေမို့လို့သူကဝင်နေတာပေါ့နော်ဒီနေရာမှာ copy to another နှိပ်ဒါလေးကိုနှိပ်မယ်ပြီးတော့ဒီနေရာမှာရှိနေတယ်ဆိုလို့ရှိရင်တော့သူ့ကိုဆက်လက်မှတ်ထားလို့ရဒါမှမဟုတ်လည်းdeleteနှိပ်ထားလို့ရတယ်အဲ့တော့ဒီရဲ့ main ကိုသွားမယ် main data တွေအားလုံးကိုဆက်လက်မှတ်ပြီးတော့ပြီးဆိုလို့ရှိရင်သူကဒီမှာစစ်ထုတ်မယ်ပေါ့ criteria range ကစစ်ထုတ်ချင်တာကြတော့ဒီခေါင်းစဉ်အောက်ကဒီနာမည်ပြီးတော့ copy to နေရာမှာလည်းဒီခေါင်းစဉ်ကနေဒီခေါင်းစဉ်ထိပေါ့ဒါပြီးဆိုရင် okay ဒါဆိုရင်သူနဲ့နာမည်တူတဲ့မျိုးစားတွေအကုန်လုံးဒီထဲကိုရောက်လာပြီဆိုလို့ရှိရင်သူကိုဒီမှာ view ထဲကနေ macro တွေက store လှန်လုပ်လိုက်မယ်တော်ပြီပေါ့နော်ရက်လိုက်မယ်ပြီးတော့ပြီဆိုလို့ရှိရင်သူကဒီမှာမှန်လားလို့ကြည့်မှာပေါ့နော်အဲ့တော့ဒီမှာ fruit ကဒီ t ရှိတာဆိုတော့1 2 3 4 5ခုအဲ့ဒါတော့1 2 3 4 5 6ခု1 2 3 4 5အော်ပေါ်မှာရှိသေးတယ်ပေါ်ဆုံးမှာတစ်ခု6ခုဟုတ်ပြီပြောပါပြီဆိုလို့ရှိရင်နောက်ထပ်ထပ်တိုးတဲ့ data တွေဒီအောက်မှာထပ်ထည့်တဲ့ data တွေကိုလည်းဒီထဲကိုထပ်ထည့်ခြင်းတယ်ထပ်ထည့်ခြင်းတာဆိုတော့သူ့မှာ right click နှိပ်ဒီ sheet ပေါ်မှာ right click နှိပ်ပြီးတော့ view code ကိုသွားမယ်ပြီးရင်သူကဒီနေရာလေးမှာနှိပ်ပြီးတော့ worksheet လို့ခေါ်လိုက်မယ်ပြီးတော့ဒီပေါ်မှာနှိပ်ထားနော်worksheet နှိပ်မယ်ဒီမှာနာမည်ပြောင်းလိုက်လို့ရတယ်ဒါဆိုတော့တက်တစ်ခုထွက်လာတယ်နော်ပြီးရင်ခုနကတော့နာမည်ကိုခေါ်မယ်ပေါ့ CAL ခေါ်ပြီးတော့နာမည်ကကိုမိသွားတယ်ဆိုလို့ရှိရင် control space bar ကိုနှိပ်လို့ရအစလုံးနှိပ်ပြီးတော့ control space bar နှိပ်လိုက်ရင်သူကသူထွက်လာတာပေါ့နော်ဟောဒါလေးဒီလေးခေါ်လိုက်ပြီးသွားပြီဆိုလို့ရှိရင်သူဒီမှာပိတ်လိုက်တယ်ပိတ်ပြီးသွားပြီဆိုလို့ရှိရင်သူကဒီမှာဒါလေးတွေကိုဖြတ်လိုက်မယ်ဖြတ်ပြီးတော့နောက်တစ်ခေါက်ဝင်မဝင်ပြန်စမ်းကြည့်ဒါဆိုရင်ဒီဘက် data ကိုတောင်းလိုက်တယ်တောင်းပြီးတော့ဒီဘက်ကိုပြန်ရောက်လာဒါဆိုခုန data တွေအကုန်ပြန်ဝင်လာတယ်ဒါဆိုရင်နောက်ထပ်ထပ်ထည့်တဲ့ data တွေဝင်မလားပြန်စစ်မယ်မေးဒါဆိုရင်ဒီမှာသူကကြတော့ table မို့လို့ဒီနောက်ဆုံးမှာ click နှိပ်ပြီးတော့ keyboard ကနေ tab ကလေးတစ်ချက်ခုံလိုက်ဒါဆိုရင်သူကဒီဟာလေးတွေပြန်ရမှာပေါ့နော် list box ကလေးတွေပြန်ရမယ်ဒါဆိုရင်ဒီမှာကိုက data ထည့်ကြည့်မယ်ဒီလိုလေးထည့်ကြည့်လိုက်ဒါဆိုရင်ဒီအောက်ဆုံးကအတန်းဝင်လာတက်ကြည့်မယ်ဒီမှာဆိုသူ့ရဲ့ data ဝင်သွားပြီဒီလိုပဲကိုကဒီဘက်ကရှိကိုလည်း vegetable ရှိကိုလည်းအဲ့လိုပဲလုပ်မယ်ဆိုဒီမှာနှိပ်ထားမယ်ပြီးတော့ခုနအတိုင်း view ကိုသွားမယ် view ထဲကနေမှာ macro ပြီးဒီမှာ record macro အဲဆိုရင်ဒီရှိရဲ့နာမည်ပေးမှာပါနော်ရှိနာမည်ပေးလိုက်တယ်ပြီးပြီဆိုရင် okay ပြီးတော့ data တက်ထဲကိုသွားမယ်ပြီးတော့ဒီမှာ advanced ကိုနှိပ်မယ်ပြီးတော့ဒီမှာ copy to another ကိုနှိပ်မယ်ပြီးဒီမှာဒါလေးကို select လုပ်မယ်ဒီဘက်က main sheet ကိုသွားမယ်ခေါင်းစဉ်ကနေအစအောက်ဆုံးထိကို select လုပ်လိုက်မယ်ပြီးရင်ဒီမှာ criteria ဒီမှာ select ကလေးမှတ်လိုက်ရင်ဒီကိုရောက်လာမယ်ဒီ type နဲ့ဒီခေါင်းစဉ်နဲ့ select ပါပါစေဒီ copy to မှာလည်းဒီမှာ select လုပ်လိုက်မယ်ဒီအပိုင်းလေးကို select ပြန်လုပ်မယ်ပြီးတော့ပြီဆိုရင် okay
ဒါဆိုသူနဲ့သက်ဆိုင်တဲ့ data တွေရောက်လာပြီအဲ့တော့ view တွေကနေ macro တွေက stop လှမ်းလုံးလိုက်မယ်ပြီးသွားပြီဆိုလို့ရှိရင်သူဒီမှာလာပြီးတော့ right click နှိပ်ပြီးတော့ view code ကိုသွားမယ်ခုနအတိုင်းပဲဒီမှာ worksheet နှိပ်မယ်ပြီးရင်ဒီနေရာမှာလာပြီးတော့ edit နှိပ်မယ် CAL ကိုပေးခဲ့တဲ့နာမည်အတိုင်း control space bar လေးပုတ်လိုက်တယ်ပြီးတော့ဒီမှာပိတ်လိုက်တယ်ဒါဆိုလို့ရှိရင်ခုနအတိုင်းပဲဒါလေးကိုမလုပ်လိုက်မယ်ဖြတ်ပြီးတော့ပြန်ဆန်းကြည့်မယ် main ကိုသွားမယ်main ထဲမှာရှိနေတဲ့ data တွေဒီဘက်ကိုပြန်ရောက်လာမယ်ဟောဒီထဲရောက်လာဒါဆိုရင်ခုနအတိုင်းပဲအသစ်ကလေးထည့်ကြည့်မယ်နောက်ဆုံးမှာနှိပ်ပြီးတော့တက် click ခုံလိုက်တယ်ဒါဆိုလို့ရှိရင်ဒီပဲပြီးဒီမှာလာမယ်ကောက်ကိုဒီမှာထည့်မယ်တမိုးတစ်ခုထည့်မယ်ပြီးဒီမှာလာပြီးတော့ဒီလိုလေးထည့်လိုက်ဒါဆိုလို့ရှိရင်ဒီ data တွေသွားလိုက်မယ်ဟော data တွေဝင်သွားပြီအဲ့မှာ तू ကသတိထားမှကြာရိုး Excel နဲ့တင်လို့မရဘူးမရတဲ့အတွက်သူ့ကိုဘာလုပ်ပေးရမလဲဆိုတော့နာမည်ပြောင်းသိမ်းပေးရမယ် file cs သိမ်းမဲ့နေရာရွေးပေါ့နော်အဲ့နေရာမှာဒီနေရာလေးမှာ cs type မှာအဓိကထားပေးရမယ်ဘာဖြစ်လို့လဲဆိုတော့ macro နဲ့ရေးရတာမို့လို့ဒီ Excel worksheet နဲ့တော့သိမ်းရင်တော့မရဘူး Excel macro ဖြစ်ရမယ်အဲဆိုဒီ Excel macro လေးကိုနှိပ်ပြီးသွားပြီဆိုတော့မှ तू ကဒီမှာ cအဲ့တော့မှ तू ကနောက်ပိုင်းဖွင့်ပြီးပိတ်တဲ့ခါကြလို့ရှိရင်ပိတ်ပြီးပြန်ဖွင့်တဲ့ခါကြမှာအဲ့ဒီဟာလေးနဲ့ပို့ပြီးတော့အဆင်ပြေမယ်ပေါ့နော်โอเคဒါဆိုရင်ဒီပိုင်းလေးကိုပြန်ပြီးလေ့ကျင့်ကြည့်မယ်မရဘူးဆို page မှာလာပြီးမိလို့ရပါတယ်အားလုံးကျေးဇူးတင်